မင်္ဂလာပါဒေတာသင်ခန်းစာတော့ user အကြောင်းကိုလေ့လာမှာဖြစ်ပါတယ်အဲ့တော့ user ဘက်မှာကျွန်တော် mouse လေးတင်လိုက်မယ်တင်ပြီးသွားရင်ကျွန်တော်ဒီဘက်က all user ပေါ့နော် all user တစ်ချက်နှိပ်လိုက်မယ် okay တစ်ချက်နှိပ်လိုက်ပြီဆိုရင်ကျွန်တော်ဒီ user ဘာလဲဆိုတော့ကျွန်တော်ဒီ website ကို user ဘယ်နှစ်ယောက်ကဝင်သုံးတာလဲပေါ့နော်အခုကတော့ user တစ်ယောက်တည်းရှိအောင်ပေါ့နော်အဲ့ဒီမှာမှာကျွန်တော်ထပ်ပြီးထည့်ခြင်းလဲဆိုရင် add new ပေါ့နော် add new နှိပ်မယ်ဆိုရင်တော့ကျွန်တော်ဒီ user ကကျွန်တော် gmail တော့လို့တာပေါ့နော် gmail account နဲ့ချိန်ပြီးတော့ကျွန်တော် user လေးအသစ်ထည့်တယ်အဲ့ဒီ user မှာမှာကျွန်တော်ဒီအဆင့်သတ်မှတ်ချက်ပေါ့နော် role လေးရှိပါတယ်ဒီမှာဆိုရင်တော့ကျွန်တော်ဒီ user က role အနေနဲ့ administrator ပေါ့နော်သူကတော့အမြင်ဆုံးပေါ့နော်အဲ့ဒီမှာကျွန်တော် user လေးထည့်ပြီးသွားပြီဆိုရင်ကျွန်တော်ဒီမှာ administrator editor author contributor subscriber အဲဒီလိုလေးကျွန်တော် user ရဲ့အဆင့်သတ်မှတ်ချက်လေးကျွန်တော်ပေးလို့ရပါတယ်ဒါဗာနဲ့တူလဲဆိုတော့ကျွန်တော် Facebook page လို့ပေါ့နော်သူကလည်းကျွန်တော် admin ရှိမယ်နော်ဒါ editor တို့ပါတို့ပေါ့နော်သူရဲ့အဆင့်သတ်မှတ်ချက်ပေါ်မူတည်ပြီးတော့ကျွန်တော်ဒီ setting တွေကိုပြင်ဆင်ခွင့်ရှိတာတို့ post တွေတင်ခွင့်ရှိတာတို့ comment တွေရေးခွင့်ရှိတာတို့အဲအဲ့လိုလေးတော့ကျွန်တော်ပြောင်းလဲသွားတာပေါ့နော်ဒါကြကျွန်တော်ဘယ်နေရာဒီမှာသုံးဝင်တာလဲဆိုတော့ကျွန်တော်အခုလက်တော်ဆို Facebook page တွေပေါ့နော် Facebook page တွေမှာဆိုရင်လုပ်ငန်းတာကြီးတိုင်းလုပ်ငန်းတာကြီးတိုင်းဆိုရင်ကျွန်တော် user တယောက်တည်းနဲ့ဆို reply ပြန်တာတို့ post တင်တာဆိုအဆင်မပြေတော့အဲ့တော့ကျွန်တော်တခြား user ကိုကျွန်တော်ဒီ reply ပြန်ဖို့အတွက်ဒီတဲ့ row တွေ row အနေနဲ့ကျွန်တော်ငှားထားတာပေါ့နော်အဲအဲ့လိုလေးနဲ့သူ့ရဲ့ Facebook account ကနေ reply တွေပြန်ပေးလို့ရတာပေါ့ဒါကြတော့ Gmail နဲ့ချိန်တာဆိုတော့ Gmail နဲ့ကျွန်တော်ဒီ website မှာ comment တွေပြန် reply ပြန်လို့ရမယ်အဲကျွန်တော် post တွေတင်လို့ရမယ်အဲလိုကျွန်တော် user တွေထပ်ပြီးတော့အသစ်ခန့်တာပေါ့နော်ကျွန်တော်အပြင်လောကအတိုင်းဆိုရင်တော့ကျွန်တော်ဒါကဝန်ထမ်းထပ်ပြီးတော့ခန့်တဲ့ပုံစံပေါ့ဟုတ်နော်ဒါတော့ကျွန်တော် user ပေါ့ user ပြီးသွားပြီဆိုရင်ကျွန်တော်ဒီအောက်က profile ပေါ့နော်အဲ့တော့ add user ဒီဟာနဲ့အတူတူပေါ့နော်အဲ့တော့ကျွန်တော် profile တစ်ချက်နှိပ်မယ် profile ကျတော့ကျွန်တော်ဒီရ profile ပြောနော်အဲ့တော့ကျွန်တော်ဒီဘွားဟာရီတော့ဘာမှလုပ်စရာမလိုဘူးအဲ့တော့ကျွန်တော်ဒီမှာ admin color လေးရှိကာလာကအမေပြီးတော့ကျွန်တော်ဒီမှာအဲ့ဒီဟာလေးကျွန်တော်ပြောင်းသွားလိုက်ရတယ်ဒါကိုအားတန်အရာအယောင်ပေါ့နော်အယောင်လေးပြောင်းပြီးတော့ဒါကျွန်တော်တုံးလိုက်ရအောင်နော်အဲ့တော့ကျွန်တော်ကတော့ default အတိုင်းပဲထားလိုက်နော်ပြီးတော့ရင်ကျွန်တော်ဒါလေးလည်းဘာမှမပြင်ပါဘူးနော်ပြီးတော့ username ရတော့ username cannot be changed တော့ပြောင်းလို့မရအောင်နော်ဟုတ်ပြီအဲ့တော့ကျွန်တော်ဒီမှာ first name last name မထည့်ထားသေးဘူးအဲ့တော့မထည့်ရသေးသေးကျွန်တော်ထည့်ကြည့်မယ်အဲ့တော့ဒါကိုယ့်ရဲ့နာမည်ထည့်လိုက်ပါနော်ကိုယ့်ရဲ့ Okay ထည့်ပြီးသွားရင်တော့ဒီမှာ Okay ဒီမှာပါနော်ဒီမှာလဲကျွန်တော် user name public အဲ့ကျွန်တော်ဒီမှာ nick name ရတော့ကျွန်တော်တောင်းမထားလိုက်မယ်နော်အဲ့ဒီကောင်ထားမယ်ဆိုကျွန်တော်ဒီဟာပြောင်းတာနဲ့သွားတော့လိုက်ပြောင်းနော်အဲ့တော့ကျွန်တော်ဒီမှာကိုရွှေလို့ထားလိုက်မယ် Okay ထားပြီးကျွန်တော်ဒီမှာ Gmail အဲ့ Gmail လဲကျွန်တော်ဒီနေရာရောက်မှပြန်ပြီးတော့အသစ်ပြန်ချိန်လို့ရအောင်နော်ဒီတိုင်းကျွန်တော်တို့ website ရဲ့လိပ်စာပေါ့နော် website ရဲ့လိပ်စာက http localhost computer ပေါ့ဒါကတော့ကျွန်တော် offline အနေနဲ့ဆွဲတဲ့အတွက် localhost ပါတာပေါ့နော် online မှာတင်လိုက်တော့ဒီနေရာမှာကျွန်တော် www. ဆိုပြီးတော့ naga.com ဖြစ်သွားလိမ့်မယ်နော်ဒါတော့ online မှာတင်ပါပေါ့နော် biography ဆိုတာကကျွန်တော်တို့ website ကဘာတွေပြောချင်တာလဲပေါ့နော်ဖြောပြမှုလားသင်တန်းလားပုသတာတွေမျှဝေပေးမှာလား online shopping လားဒါလေးရှိရအောင်နော်အဲ့တော့ profile picture ကတော့ကျွန်တော်ဒီရဲ့ profile picture ပေါ့နော်အခုကျွန်တော်ဒီမှာနည်းနည်းလေးကြာသွားတော့သူပြောင်းသွားတယ်နော်ဒီမှာဒီရဲ့ကိုရွှေဆိုတာကကျွန်တော်ဒီမှာကိုရွှေဆိုပြီးပြောင်းသွားတယ်ခုနကတော့ CRM computer ပေါ့နော်အဲ့တော့ဒါလေးကြောင့်နည်းနည်းပြန်ရှင်းရှင်းအဲတခုရွှေလာအဲဒါဆိုပြောင်းသွားတယ်နော်သူချက်ချင်းမပြောင်းတာပေါ့ဒီမှာတော့ CRM computer အဲ့တော့ဒီ website name ကြီးနဲ့ user name နဲ့တူနေအသိကြီးလို့မှတ်လာပါနော်အဲ့တော့ကျွန်တော်နာမည်လေးရွှေလိုက်ပါဟုတ်ပြီအဲ့တော့ကျွန်တော်ဒီ profile picture ကတော့နောက်သင်ခန်းစာရောက်မှပြောင်းပြောင်းမယ်နော်ဘာလို့လဲဆိုတော့သူကဒီ cover data ဆိုတဲ့ site ထဲကိုသွားပြီးပြောင်းရတာဆိုတော့ဒီသင်ခန်းစာမှာကျွန်တော်အဆင့်ညများသွားရင်ရှုပ်တော့မှာဆိုပေမယ့်နော်အဲ့တော့ new password ကျွန်တော်ဒီဝင်မဲ့ဒီ website ကိုဝင်ဖို့အတွက် password ထပ်ပြီးတော့အစ်စ်ထက်ထည့်အောင်နော်မထည့်လည်းဘာမှမဖြစ်ပါဘူးအဲ့တော့ဒီ session ဆိုတာကဘာလဲဆိုတော့အဲကျွန်တော်တို့ကအကယ်များကိုယ့်ရဲ့ computer မဟုတ်ဘူးပြတခြားအများဆုံး computer မှာကျွန်တော်တို့ဒီ website ရေးဆွဲနေရဲ့ဆိုရင်ကျွန်တော်တို့ကကိုမသုံးတော့ဆိုရင်ဒီ logout anyways is ပါနဲ့ကျွန်တော်ဒီပေးဒီ log out လုပ်လိုက်ပေါ့နော် log မလုပ်ခဲ့ဆိုတော့ကျွန်တော်ခုနရိုက်ခဲ့တဲ့ဒီ local host server computer wa admin ဆိုလို့ဝင်လိုက်တာနဲ့သူကတန်းပြီးတော့ဒီ website ကြီးကိုရောက်သွားနေတယ်အဲ့တော့ကျွန်တော်ဒီဟာနဲ့ log out လုပ်ခဲ့အဲ့တော့ကျွန်တော်ပြန်သုံးမယ်ဆိုရင်ဒီ website ကိုဝင်ပြီးမှအဲကျွန်တော်တို့က password နဲ့ user name နဲ့ရိုက်မှကျွန်တော်ဒီနေရာရောက်နော်ဒါကတော့ကိုအိမ်သုံးဆိုတဲ့ဌာနနဲ့အလောအလောဆရာမလုပ်ဘူးပေါ့နော်အဲ့တော့ကျွန်တော်ဒီတစ်ခုခုပြင်ဆင်ပြီးတိုင်းကျွန်တော်ဒီမှာ update profile ဆိုတာကိုကျွန်တော်တစ်ချက်နှိပ်ပေးလိုက်ဟုတ်နော်။ Okay ဒါဆိုရင်တော့ကျွန်တော်ဒီသင်ခန်းစာကိုအားလုံးဆင်ပြေမယ်ထင်ပါတယ်။မင်္ဂလာပါဒီလာသင်ခန်းစာကတော့ကျွန်တော်ဒီ profile ပေါ့နော် profile picture ကိုကျွန်တော်ပြင်ဆင်มาဖြစ်ပါတယ်။အဲ့တော့ကျွန်တော်ဒီအောက်က you can change your profile picture on the cover tab ပေါ့နော်ဒါလေးတစ်ချက်နှိပ်လိုက်မယ်။ Sorry ကျွန်တော်ဒီကောင်ကို new tab အနေနဲ့နှိပ်မယ်နော်။ဘာလို့ဆိုတော့ကျွန်တော်ဒီ
dashboard ကိုလည်းဒီတိုင်းထားမှာမလို့เนาะအဲ့တော့သူ right click new tab ပေါ့เนาะဒါမှကျွန်တော်ဒီကနေပြင်ဆင်လိုက်ဒီကနေပြင်နေဟာဘက်ကိုပြသွားပြီးပြင်လို့เนาะဟုတ်ပြီအဲ့တော့ကျွန်တော်ဒီမှာဘာလုပ်မလဲဆိုတော့ဒီမှာ create your own cover တောင်း เนาะဒါလေးတစ်ချက်နေပြီ okay ရသွားပြီဆိုရင်ကျွန်တော်ဘာရေးမလဲဆိုတော့ကျွန်တော်ဒီမှာ gmail ထည့်မယ်เนาะ gmail က ကျွန်တော်90 HMAIN.co အဲ့တော့သူကတစ်ခါထည့်ပြီးသွားရင်တော့နောက်ပြောင်းကျင်လို့ပြောင်းလို့ရတယ်เนาะအခုကတော့ဒါ profile ချိန်ဖို့အတွက်အကောင့်ပေါ့เนาะโอเคအဲ့တော့ password ထည့်မယ် sorry different value ပဲတဲ့ဒီ user sorry co and co okay အဲ့တော့ username ကကျွန်တော်ရဲ့ website နာမည်ထည့်လိုက်နော် password ထည့်မယ် okay ပြီးတော့ကျွန်တော် create your account နှိပ်ကြည့်လိုက် okay ဒါဆိုကျွန်တော်ဒီမှာ cover account နဲ့ကိုဝင်သွားပြီနော်အဲ့တော့ကျွန်တော်ဒီမှာ save နှိပ်ခဲ့လိုက်မယ် okay ဒီနေရာရောက်ပြီဆိုရင်ကျွန်တော်ဒီ back ကဒီ wine လေးပေါ့နော် wine လေးကိုတစ်ချက်နှိပ်လိုက်ပါ နှိပ်ပြီးသွားပြီဆိုရင်ကျွန်တော်ဒီပုံတိုင်းလေးပေါ်လာပါမယ်နော်ပေါ်လာပြီဆိုရင်ကျွန်တော်ဒီဘက်က sign နေမယ်နော် sign နေလို့တစ်ချက်နှိပ်လိုက်မယ် အဲ့တော့ design ရံဘာနဲ့ဝင်ရမှာလဲဆိုတော့ကျွန်တော်ဒီရှေ့မှာအဲ့တော့အသုံးပြုခဲ့တဲ့ကျွန်တော် gmail ရဲ့ username ပေါ့နော် username ရဲ့ password နဲ့အဲ့ဒီမှာရိုက်ပြီးဝင်လိုက်ပေါ့နော်ဝင်လိုက်ရင်ကျွန်တော်ဒီနေရာကိုရောက်သွားမယ် okay ဒီနေရာကိုရောက်ပြီဆိုရင်ကျွန်တော်ဒီအောက်က add a new image ပေါ့နော်ဒါလေးကိုတစ်ချက်နှိပ်မယ်ပြီးတော့ရင်ကျွန်တော် upload new ပေါ့နော် new ကိုတစ်ချက်နှိပ်မယ်ပြီးတော့ရင် choice file ကိုတစ်ချက်နှိပ်မယ် အဲ့နှိပ်ပြီးတော့ကျွန်တော်ပုံတစ်ပုံပေါ့နော်ပုံတစ်ပုံရေးပြီးရင် open နှိပ်လိုက်မယ် ဒါဆိုရင်ကျွန်တော်ဒီမှာပုံရဲ့ rename အတိုင်းပဲဒီမှာလာပေါ့ပြီးပြီးသွားရင် next ကိုနှိပ်မယ် okay နှိပ်ပြီးကျွန်တော်အောက်ကိုဆင်မယ်ဒီမှာ crop image ပေါ့နော် crop image ကိုတစ်ချက်နှိပ်မယ် okay နှိပ်ပြီးရင်ကျွန်တော်အောက်ကဒီ saturate ပေါ့နော် saturate ကိုတစ်ချက်ထပ်နှိပ်မယ် okay ဒီနေရာရောက်လာပြီဆိုရင်ကျွန်တော်ဒီနံပါတ် 1 ပေါ့နော် နံပါတ် 1 pick new image ဆိုတာလေးကိုတစ်ချက်နှိပ်ပါ တစ်ချက်နှိပ်ပြီးကျွန်တော် confirm ပေါ့နော် confirm နှိပ်ပြီးလား okay နှိပ်ပြီးသွားပြီဆိုရင်ကျွန်တော် my profile ကိုတစ်ချက်ပြန်သွားမယ်ပြန်သွားပြီးကျွန်တော် အောက်ဆုံးကကျွန်တော် save profile ဆိုတာတစ်ချက်နှိပ်ပြီးအဲဒါဆိုရင်ကျွန်တော်ရဲ့ profile ကပြောင်းသွားပြီနော်အဲဒီမှာကျွန်တော်ပုံလေးပြောင်းသွားပြီအဲဒီဘက်မှာလည်းကျွန်တော်ပုံလေးပြောင်းသွားပြီနော်အဲ့တော့ကျွန်တော်ဒီ profile picture change တာလေးကတော့ကျွန်တော်အစင်းစင်းသွားတာပေါ့နော် okay ဒါဆိုရင်တော့ကျွန်တော်ဒီသင်ခန်းစာလေးကိုအားလုံးအဆင်ပြေမယ်ထင်ပါတယ်